နိုင်ငံတော်လျှို့ဝှက်အဥပဒေနဲ့ဆွဲချက်တင်ခံထားရတဲ့ Writers သတင်းဌာနသတင်းတောက်တွေရဲ့အမှုအပြီးသက်စီရင်ချက်ချဖို့တရားရုံးကဒီကနေ့ကြေညာထားပေမဲ့တရားသူကြီးမကြမ်းမာတဲ့အတွက်ဆိုပြီးစက်တင်ဘာလ3ရက်နေ့ကိုရွှေ့ဆိုင်းလိုက်ပါတယ်။သတင်းတောက်တွေရဲ့ရှင်းနေတွေကတော့တကယ်လို့သတင်းတောက်တွေမှာအပြစ်ရှိတယ်ဆိုပြီးတရားရုံးကအမိန့်ချမှတ်ခဲ့တယ်ဆိုရင်တော့ပြန်လည်လွတ်မြောက်ရေးနိလန်းပေါင်းစုံနဲ့ဆက်ပြီးကြိုးပမ်းသွားမယ်လို့ပြောပါတယ်။ကိုသိန်းထိုက်ဦးရန်ကုန်မြောက်ပိုင်းခရိုင်တရားရုံးကနေသတင်းပေးပို့ထားပါတယ်။နိုင်ငံတော်ရှိဝဲဥပဒေနဲ့တရားစွဲဆိုခံထားရတဲ့သတင်းတော့ကိုဝါလုံးနဲ့ကိုကျော်စိုးတို့အမှုကိုလာမဲ့စက်တင်ဘာလ3ရက်နေ့ကျမှအပြီးသက်အမိန့်ချမှတ်မယ်ဆိုပြီးတော့တရားရုံးကရွှေ့ဆိုင်းလိုက်ပါတယ်။ဒီနေ့အပြီးသက်အမိန့်ချမှတ်မယ်တရားသူကြီးကျမရေးချင်းနေကြောင်းရောက်မလာတဲ့အတွက်ကြောင့်အခုလိုရွှေ့ဆိုင်းလိုက်တာပါ။ဒီအမှုရဲ့ဆုံးဖြတ်ချက်ဟာမြန်မာနိုင်ငံဒီမိုကရေစီအသွင်ကူးပြောင်းရေးမှာသတင်းလွတ်လပ်ခွင့်ကိုဆန်းသတ်တဲ့ဆန်းသတ်မှုဖြစ်တဲ့တရားစီရင်ရေးကိုဆန်းသတ်တဲ့ဆန်းသတ်မှုဖြစ်တဲ့ဆိုပြီးအားလုံးကစိတ်ဝင်စားစောင့်ကြည့်နေကြတာပါ။ဒီနေ့သတင်းတော့နိုင်ငံသားတန်တမန်တွေတော်တော်များများအပြီးသက်ဆုံးဖြတ်ချက်ကိုလာပြီးတော့တရားရုံးမှာနားထောင်ခဲ့ကြပါတယ်။ဒီကတော့ဘယ်လိုအချိန်မျိုးပါပဲရောက်ရအောင်ကျွန်တော်တို့ကဘယ်လိုအမိန့်နဲ့ချမှတ်ချမယ်ကျွန်တော်တို့ကတော့ကြောက်ရွံ့တုန်လို့မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့အမှန်တရားကကျွန်တော်တို့ဘက်မှာရှိတယ်ကျွန်တော်တို့မဟုတ်တာဘာမှမလုပ်ခဲ့တဲ့အတွက်ကြောင့်မဟုတ်ဘူးကျွန်တော်တို့အနေနဲ့ကတော့ဘယ်လိုအချိန်မျိုးပဲရောက်ရအောင်ကျွန်တော်တို့ကတုန်လို့မှာမဟုတ်ဘူးကြောက်ရွံ့တော့မှာမဟုတ်ဘူးဘာမှကျွန်တော်တို့ပြန်လဲအောင်လုပ်လို့ရမှာမဟုတ်ဘူးဒီလိုပဲကျွန်တော်ပြောချင်တယ်တရားရုံးကဘယ်လိုပဲဆုံးဖြတ်ဆုံးဖြတ်ရဲရင်ရင်ဆိုင်သွားမယ့်အကြောင်း Rider သတင်းတော့ကိုဝါလုံးကကိုသက်ဦးမောင်ကဒီကနေ့မြောက်ပိုင်းခရိုင်တရားရုံးမှာသတင်းတော့တွေကိုပြောဆိုသွားတာပါ Rider သတင်းတော့တွေရဲ့ရှင်းနေတူဖြစ်တဲ့ဦးခမောင်ဇော်ကတော့လာမယ့်စက်တင်ဘာလ3ရက်နေ့ချမှတ်မယ်အပြီးသက်စီရင်ချက်ကိုစောင့်ဆိုင်ပြီးမှလိုအပ်တယ်လို့ဆက်လက်ဆောင်ရွက်မယ်ဆိုပြီး VOA ကိုပြောပါတယ်သုံးရက်နေ့စောင့်ပြီးတော့သုံးရက်နေ့မှာ verdict ကဘာဖြစ်မှာလဲဆိုတာပဲကျွန်တော်ကြည့်ရအောင်အဲ့ဒါသုံးရက်နေ့ verdict ကကောင်းရင်လွတ်တယ်အဆရှိမယ်ပေါ့ဗျာနော်ကောင်းရင်တော့ပြီးသွားမှာပေါ့နော်ကျွန်တော်လည်းဝင်တာမှာပေါ့နော်သုံးရက်နေ့ verdict ကမကောင်းရင်ကျွန်တော်တို့ကဥမာကျွန်တော်လူတွေဟိုဘာဖြစ်သွားရင်အပြစ်ကြတယ်ဆိုရင်ကျွန်တော်ဘလောက်ပဲကြကြပေါ့ဗျာနော်ကျွန်တော်တို့ကအပေါ်တက်ရမှာပဲအဲအနည်းဆုံးကတော့ဟိုဘာပေါ့နော်မန္တလေးတိုင်းဒေသကြီးတရားလွှတ်တော်ကိုကျွန်တော်တက်မှာပေါ့နော်Rider သတင်းတော်နေရောက်ရဲ့အမှုနဲ့ပတ်သက်လို့ဒီကနေ့ဟာ36ကြိမ်ရုံးချင်းခေါ်ဆိုတာဖြစ်တဲ့အကြောင်းသတင်းသမားတွေရဲ့ရှင်းနေဦးသန်းစောအောင်က BOE ကိုပြောပါလေသတင်းတော်တို့ရဲ့အမှုမှာဥပဒေကြောင်းအရသွားမယ်ဆိုရင်မလွတ်မြောက်စရာအကြောင်းမရှိဘူးလို့လည်းသူကပြောပါလေဟိုအလုံးလုံးမိသားစုဆိုတိုင်းဦးသာသနာကင်စာတွေအချိန်ချင်းရေးခဲ့တယ်နော်သမရဦးထင်ကျော်လက်ထက်တွေကအခုဟိုသမရဦးမြင့်တက်တော်လက်သူတို့ရေးပါတယ်အဲ့လိုဟာတွေကတော့သူတို့ဘက်ကလှုပ်တယ်လို့ကျွန်တော်တို့ဘက်ကလည်းတရက်ခွင့်မှာဒီအကောင်းဆုံးဒီခုခံချေပါရေးလမ်းကြောင်းအရာကျွန်တော်တို့တရားကြာခုခံချေပါခဲ့တယ်အဲ့တော့အမိန့်ချပြီးတဲ့နောက်မှာလည်းတကယ်လို့ဟိုဟိုမမျော်လင့်တဲ့เนาะဟိုဆိုးရတဲ့အမိန့်တစ်စုံတစ်ရာဖြစ်ခဲ့မှာဆိုလဲကျွန်တော်တို့ဟိုသူတို့ဒီတရင်တော့ရောက်လွမြောက်ရေးအတွက်ကျွန်တော်တို့လုပ်နိုင်တာအားလုံးလုပ်သွားမှာပါအမှုစဖြစ်ကြတဲ့ကဒီနှစ်ယောက်လွမြောက်ရေးအတွက်တော့ကျွန်တော်မျော်လင့်ပါတယ်တို့ရေမယ်လိုဒီမှာနှစ်ပိုင်းရှိတာပါကျွန်တော်တို့ဘက်ကပြောနိုင်တာဥပဒေကြောင်းရတော့ဥပဒေပိုင်းဆိုင်ရာကတော့ဒါဆိုလို့ရှိရင်တော့ဒီမှုကလုတ်ကိုလုတ်ပြရမယ်မှုပါဒါပေမဲ့တခြားသောမမြင်ရသောအကြောင်းတရားဖြစ်တာတော့နိုင်ငံရေးနောက်ခံဇလန်းကြီးရှိနေနိုင်တဲ့အတွက်ဒီဟာကလည်းဟိုတော်ရောက်မှုတစ်စုံတရားရှိမှာပါ Rider သတင်းတော်နေရောက်ရဲ့အမှုအပြီးသက်ဆုံးဖြတ်ချက်ချမှတ်မယ်နေလို့ကြေညာထားတဲ့အတွက်ဒီကနေ့မြောက်ပိုင်းခရိုင်တရားရုံးကိုမြန်မာနိုင်ငံဆရာအမေရိကန်သံတမန်ကြီး Scott Marcy ပါဝင်နိုင်ငံခြားသံတမန်တွေသတင်းတော်တွေတခြားသတင်းလွတ်လပ်ခွင့်ခွင့်ရေးလှုပ်ရှားသူတွေတော်တော်များများရောက်လာကြပါတယ်မြန်မာနိုင်ငံသတင်းမီဒီယာကောင်စီအဖွဲ့ဝင်ဦးမြင့်ကျော်ကဒီသတင်းတော်နှစ်ယောက်နဲ့ပတ်သက်တဲ့တရားရုံးရဲ့ဆုံးဖြတ်ချက်ဟာမြန်မာပြည်ဒီမိုကရေစီရေးအပြောင်းအလဲပေါ်မှာအကြီးအကျယ်သက်ရောက်မှုရှိနိုင်တယ်လို့အခုလိုပြောပါတယ်ဟိုနံပါတ်1ကတော့မီဒီယာလွတ်လပ်ခွင့်ထိခိုက်မှာပေါ့နော်နောက်နံပါတ်2ကတော့ဒီလိုလူခွင့်ရေးချုပ်ဖောက်မှုကိစ္စတွေမီဒီယာကတော့စောင့်ကြည့်ခွင့်ရေးသားခွင့်မရှိဘူးလားဆိုတော့မေးခွန်းလည်းပေါ်လာလိမ့်မယ်နောက်တတိယကတော့မြန်မာနိုင်ငံအစိုးရကဒီလိုမျိုးမီဒီယာလွတ်လပ်ခွင့်လူခွင့်ရေးချုပ်ဖောက်မှုတွေဖော်ထုတ်တဲ့ဟာမျိုးကိုလေးစားမှုဟောဖောက်ထုတ်တဲ့ဟာမျိုးကိုကာကွယ်ပေးသလားဒီလိုဟာမျိုးကိုလေးစားလိုက်နာသလားဆိုတဲ့ဟာမျိုးကနိုင်ငံတကာမှာမေးခံလိုက်မဲ့ကိစ္စပေါ့နော်ဆိုတော့နိုင်ငံတကာဖိအားတွေကလည်းဒီဟာမှာအကဲများအပြစ်ဒဏ်ချခဲ့ရင်ဖိအားတွေအများကြီးလာလိမ့်မယ်ဆိုတော့ဒါကျွန်တော်တို့လည်းဟိုတွက်ချက်ထားပြီးသားတွက်ချက်ထားပြီးသားဆိုတော့လေဒီလိုနိုင်ငံတကာတွေကလည်းညှိညာချက်တွေထုတ်ပြန်ချက်တွေအစိုးရတွေကတန်ရုံတွေကထုတ်ထားတာရှိတယ်ဆိုတော့ဒီလိုဖိအားတွေကကျင်းနေပေါ့ချက်အောင်လိမ့်မယ်ဆိုတဲ့ဟာမျိုးလည်းဆိုရအနေနဲ့ဟိုနားလေတဲ့နယ်လို့ကျွန်တော်ထင်ပါတယ်။ဦးမြင့်ကျော်ပြောဆိုသွားတော့ပါ Rider သတင်းဌာနကတော့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ဟာသူတို့မကျူးလွန်ခဲ့တဲ့ပြင်းမှုအတွေ့အကျဉ်းတောင်ထဲမှာရှစ်လကျော်နေခဲ့ရပြီဖြစ်ပြီးဒီကနေ့တရားရုံးကပြည်သက်ဆုံးဖြတ်ချက်မချနိုင်သေးတဲ့အပေါ်စိတ်ပြက်မိတဲ့အကြောင်းကြေညာချက်ထုတ်ပြန်ထားပါတယ်။သူတို့အပေါ်ဆွဲဆိုထားတဲ့အမှုတွေကိုရုံသိမ်းပြီးရှေ့သတင်းဘက်မှာ
မိသားစုနဲ့အတူပြန်ဆောင်ခွင့်ရမယ်လွတ်မြောက်လာမယ်လို့မျှော်လင့်တဲ့အကြောင်းကြေညာချက်မှာဖော်ပြထားပါတယ်ခင်ဗျာ။